မင်္ဂလာပါခင်ဗျာ2022ခုနှစ်မေလ23ရက်ဗိုလ်ထုနေ့ညပိုင်း RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီကျွန်တော်ဝင်းနိုင်ပါခင်ဗျာမင်္ဂလာညချမ်းပါရှင်ကျမကခင်ခင်ဤပါ RFA ရဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည7:00ခွဲနေ9:00အထိတင်ဆက်သွားမှာပါဒီနေ့အတွက်နောက်ဆုံးရသတင်းတွေကိုစပြီးထုတ်လွှင့်ပေးပါတော့မယ်ရှင်မြန်မာနိုင်ငံမှာလျှက်စစ်မီမှန်မှန်မရတာတွေရေမရတာတွေနဲ့လက်ရှိဖြစ်ပေါ်နေတဲ့24နာရီမီးရရှိရေးဆန္ဒပြတောင်းဆိုမှုတွေဟာတိုင်းပြည်ကိုအုပ်ချုပ်တဲ့စနစ်မမှန်ကန်လို့သာဖြစ်နေတာလို့ NLD မျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကပြောလိုက်ပါတယ်။မနေ့ကကျင်းပခဲ့တဲ့ဒဂုံအရှေ့ပိုင်းမြို့နယ် NLD ရုံးခန်းဖွင့်ပွဲအခမ်းအနားမှာဒေါ်အောင်ဆန်းစုကြည်ကအဲ့ဒီလိုပြောခဲ့တာပါ။မန္တလေးမြို့မှာပြုလုပ်ခဲ့တဲ့လျှက်စစ်မီးရရှိရေးဆန္ဒပြတောင်းဆိုပွဲတွေမှာလျှက်စစ်မီးအရင်ပေးပါဒီမိုကရေစီနောက်မှပေးပါဆိုတဲ့စိုက်မုတ်တချို့ကိုကင်ဆောင်ဆန္ဒပြခဲ့တာတွေ့ရတဲ့အတွက်အဲ့ဒီအယူအဆပေါ်မှာလည်းဒေါ်အောင်ဆန်းစုကြည်ကထောက်ပြဝေဖန်ခဲ့ပါတယ်ဒီမိုကရေစီရရှိရေးအတွက်နိုင်ငံရေးလုပ်နေကြတာတိုင်းပြည်တိုးတက်ဖို့တိုင်းသူပြည်သားတွေရဲ့ဘဝမြင့်မားဖို့ဖြစ်ပြီးဒီမိုကရေစီနောက်မှဆိုတဲ့စိတ်ဓာတ်မျိုးမထားရှိတဲ့ကြောင်းနဲ့လျှက်စစ်မီးမရတဲ့ပြဿနာအလောက်ကန်ရှားပါမှုပြဿနာစတဲ့လက်တလောဖြစ်ပေါ်နေတဲ့ပြဿနာအားလုံးဟာအစိုးရလုပ်သူတွေရဲ့တာဝန်သာဖြစ်တယ်ဆိုတာကိုဒီမိုကရေစီစနစ်ကထောက်ပြနေတာဖြစ်တယ်လို့ဒေါ်အောင်ဆန်းစုကြည်ကပြောပါတယ်။ဒါအပြင်အခုဆန္ဒပြပွဲတွေဟာလည်းအစိုးရတွေအနေနဲ့ပြည်သူတွေရဲ့လိုအပ်ချက်တွေကိုကျေပြွန်ထမ်းဆောင်ဖို့ထောက်ပြနေတာသာဖြစ်တယ်လို့လည်းဒေါ်အောင်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်ခင်ဗျာ။ရန်ကုန်မြို့နယ်စုလေဖျားအနီးတစ်ဝိုက်မှာမင်းဒီကညအုပ်ပိုင်းကတရက်စစ်မီပုံမှန်ရရှိရေးတောင်းဆိုတဲ့ဆန္ဒပြပွဲတစ်ရက်ဖြစ်ပွားခဲ့ပါတယ်။ဆန္ဒပြသူတွေဟာဖျောင်းနိုင်တွေကိုစီထွန်းညိကန်ဆောင်ပြီးငင်းငင်းချမ်းချမ်းနဲ့လမ်းလျှောက်ခဲ့ကြပါတယ်။အဲဒီနောက်ရဲတပ်ဖွဲ့ဝင်တွေရောက်ရှိလာပြီးဆန္ဒပြတဲ့သူတွေကိုစီတန်းလက်လျှောက်တာမလုပ်ဖို့တားဆီးခဲ့ပေမဲ့စုလေဖျားရင်မြင်ပေါ်မှာတွားရောက်ဆူတောင်းတာကိုတော့ခွင့်ပြုခဲ့ပါတယ်။ပြည်သူတွေအမောင်ထဲမှာနေနေပါတယ်။အခန်းရှိပုံမှန်354မှာပြည်သူလူထုတို့ဒီလွတ်လပ်စွာပေါ်ထုတ်ခွင့်လွတ်လပ်စွာပြောဆိုခွင့်လွတ်လပ်စွာရေးသားခွင့်အခြေခံဥပဒေ2008မှာပေါ်ပြထားတဲ့အတွက်အခြေခံဥပဒေရရှင်ပြည်သူတွေကကျင့်သုံးနေခြင်းဖြစ်တယ်။ကျွန်တော်တို့ကဆန္ဒပြတာမဟုတ်ပါဘူး။ဆန္ဒအခုတော့ကြွားနေတဲ့နေရာကိုပြောကျွန်တော်ကျွန်တော်ကလည်းဦးစီးပေးကြောင်းပြောကြောင်း။ Okay. Okay. အားကြီးနေပါလေ။ပြည်သူဝန်ထမ်းတွေအတွက်လည်းအမောင်နေဘွားနေကျေးဇူးပါ။ကျေးဇူးတင်ပါဘူး။သူတွေခင်ဗျားမှာဖျောင်းနိုင်ထုံးဆူတောင်းပြီးတဲ့နောက်ဆန္ဒပြတဲ့လူလူအုပ်ကြီးဟာငင်းငင်းချမ်းချမ်းနဲ့လူစုခွဲခဲ့ကြပါတယ်။မင်းလေးမျိုးကစတင်ခဲ့တဲ့လျှက်စစ်မီပုံမှန်ရရှိရေးဖျောင်းနိုင်ထုံးဆန္ဒပြပွဲတွေဟာအခုရက်ပိုင်းအတွင်းရန်ကုန်မြို့တွေမှာနေမြို့ကြီးအသီးသီးတွေကိုလည်းကူးဆက်သွားပြီလို့သိရပါဗျာရှင်။မန္တလေးမြို့မှာစတင်ခဲ့တဲ့ဆန္ဒဖော်ထုတ်မှုတွေဟာမုံရွာရန်ကုန်ပြည်မြို့တွေထိပြန့်နှံ့ခဲ့ပြီးဒီကနေ့ပဲခူးမြို့မှာလည်းငြင်းငြမ်းစွာဆန္ဒပြတောင်းဆိုကြဖို့ပြင်ဆင်နေတယ်လို့ကြားသိရပါဗျာ။မန္တလေးမြို့ကနှစ်ရက်ဆက်တိုက်ဆန္ဒဖော်ထုတ်ပွဲတွေမှာမြို့ကန်အင်အားတစ်ထောင်ကျော်ပါဝင်တယ်လို့ဆိုပါတယ်။ဒေသခံအာဏာပိုင်တွေနဲ့ထောက်လိုင်းရေးကဒီဆန္ဒဖော်ထုတ်သူတွေမှာဥဆောင်စည်းရုံးသူဘယ်သူတွေလဲလို့သိချင်တာကြောင့်လူပေါင်း50ဝန်းကျင်လောက်ကိုခေါ်ယူစစ်ဆေးခဲ့ပြီးနောက်ပိုင်းမှာအလုံးကိုပြန်လွတ်ပေးခဲ့ပါတယ်။မန္တလေးမြို့နယ်ရန်ကုန်မြို့မှာတရက်ကို6နာရီပတ်ဝန်းကျင်လောက်သာအလှည့်ကျမီးပစ်စနစ်နဲ့နေထိုင်ကြရတယ်လို့ဆိုပါတယ်။ဒီကနေ့မနက်ပိုင်းကတော့ရန်ကုန်မြို့မှာ24နာရီမပြတ်လက်စစ်မီးပြန်ပေးနိုင်ဖို့နှစ်ပတ်အတွင်းကြိုးပမ်းသွားမယ်လို့ရန်ကုန်မြို့တော်လက်စစ်တအားပေးအဖွဲ့ဥက္ကဋ္ဌဦးအောင်ခိုင်ကသတင်းစာရှင်းလင်းပွဲမှာပြောကြားလိုက်ပါတယ်။ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကြားရွှေလီတအားပေးစက်ရုံကတအားပို့တဲ့တာဝါတိုင်တွေမေလ19ရက်နေ့ကဖောက်ခွဲဖျက်ဆီးခံခဲ့ရတာကြောင့်လက်စစ်တအားမီဂါဝတ်200လောက်မရတော့တဲ့အတွက်မေလ21ရက်နေ့ကစပြီးရန်ကုန်မြို့မှာအလှည့်ကျမီးပစ်စနစ်နဲ့ပေးဝေခဲ့ရကြောင်းလဲရှင်းလင်းပြောဆိုသွားတယ်လို့သိရပါပါတယ်ခင်ဗျာ။နိုင်ငံတကာစစ်မှုဆောင်မှာလက်ရှိဖြစ်ပေါ်နေတဲ့အလုံသမားအခွင့်အရေးဆန္ဒပြမှုတွေကိုနိုင်ငံတော်အစိုးရအနေနဲ့အမြန်ဆုံးပြေလည်အောင်ဖြေရှင်းပေးဖို့88မျိုးဆက်ကျောင်းသားကောင်းဆောင်တွေကဒီကနေ့မြစ်တာရက်ခံကြေညာချက်ထုတ်ပြန်ပြီးအလုံသမားဝန်ကြီးထံကိုပေးဖို့လောက်ကြောင်းသိရပါပါတယ်။အလုံသမားဝန်ကြီးအနေနဲ့အလုံသမားအခွင့်အရေးတွေအတွက်ညှိနှိုင်းဖြေရှင်းပေးဖို့အခုလိုတောင်းဆိုရတာဖြစ်တယ်လို့88မျိုးဆက်ကျောင်းသားကောင်းဆောင်ကိုပြုံးချိုကပြောပါတယ်။လက်ရှိပြဿနာတွေအပေါ်အလုတ်ရှင်အလုတ်သမားနှစ်ဦးနှစ်ဖက်ငြိမ်းချမ်းတဲ့နည်းနဲ့ဖြေရှင်းကြဖို့လဲ88မျိုးဆက်ကျောင်းသားကောင်းဆောင်တွေကမြစ်တာရက်ခံချက်တစ်ဆက်တည်းထုတ်ပြန်လိုက်ပါတယ်။နိုင်တရားစက်မှုဆောင်ကဟိုင်းမိုဟိုင်းအက်စပင်တူဆက်ယုံပလဲဝိုင်းဂျေနေမင်းအောင်နဲ့ဇပယ်ပွင့်ထဲချုပ်ဆက်ယုံတွေကအလုတ်သမားတွေဟာအခြေခံလူခလာစာတွန်းမြင့်ရေးအတွက်ပြီးခဲ့တဲ့သတင်းပတ်တွေကစပြီးဆန္ဒပြတောင်းဆိုနေကြပါတယ်။ဒီဆန္ဒပြအလုတ်သမားတွေကို88မျိုးဆက်ကျောင်းသားကောင်းဆောင်တွေနဲ့ကျောင်းသားလူငယ်အဖွဲ့အစည်းတိတိယတွားရောက်တွေ့ဆုံပြီးပြဿနာတွေပြေလည်အောင်တစ်ဖက်တစ်လမ်းကနေကူညီဆောင်ရွက်ပေးမယ်အကြောင်းပြောကြားခဲ့ကြပါရဲ့ရှင်
လို့သမားခွင့်ရတဲ့အတွက်ဆန္ဒပြတောင်းဆိုနေကြတဲ့ရန်ကုန်တိုင်းတိုက်ကြီးမြို့နယ်က MGE အထက်ချုပ်ဆက်ရုံလို့သမား900ကျော်ဟာတောင်းဆိုချက်တွေအပြည့်အဝမရသေးတဲ့အတွက်ဒီကနေ့ဆက်ပြီးဆန္ဒပြနေကြပါတယ်။လို့သမားရဲ့ဝန်ကြီးဌာနဒုတိယညွှန်ကြားရေးမှူးကိုယ်တိုင်မနေ့ကလာရောက်ညှိနှိုင်းပေးခဲ့ပေမဲ့အဓိကတောင်းဆိုချက်ဖြစ်တဲ့လောက်ခလာစာတိုးမြင့်ရေးမှာပြည်လည်မှုမရတဲ့အတွက်ဆက်လက်ဆန္ဒပြနေကြတာဖြစ်တယ်လို့လို့သမားတွေကိုအစားအစာထောက်ပံ့ကူညီပေးနေတဲ့ရွှေညဝါဆရာတော်ကမိန့်ကြပါတယ်။MGE ဆက်ရုံအလို့သမားတွေဟာအခြေခံလစာတိုးမြင့်ပေးဖို့အလုတ်ချိန်ရှော့ချပေးဖို့အလို့သမားတွေကိုဖိနှိပ်တာတွေမလုပ်ဖို့ခွင့်ရက်နဲ့ပိတ်ရက်တွေညှိနှိုင်းပေးဖို့အပါအဝင်အချက်6ချက်တောင်းဆိုထားတာပါအခြေခံလစာကိုကြက်1000ကနေ1000ခွဲထိထပ်တိုးပေးဖို့တောင်းဆိုချက်ကိုအလို့ရှင်က6000သာတိုးပေးတဲ့အတွက်အလို့သမားတွေကဆက်လက်ဆန္ဒပြနေကြတာလို့ပြောပါတယ်အလို့သမားတွေအနေနဲ့အလို့ရှင်ဘက်ကလိုက်လျောချက်ကိုမနေ့ပြန်24ရက်နေ့အထိမှမလိုက်နိုင်ရင်အလို့မှထုတ်ပယ်မှာဖြစ်ကြောင်းအလို့ရှင်ကသတိပေးချက်ထုတ်ပြန်ထားတယ်လို့လည်းဆိုပါတယ်အလားတူပဲပြီးခဲ့တဲ့တနင်္လာနေ့ကလေးကစတင်ဆန္ဒပြနေကြတဲ့မော်ဘီမြို့နယ်မြောင်းတကာဆက်မှုဆောင်ရန်ကုန် Crown တပ်မဏိဆက်ရုံကအလို့သမား300ကျော်ရလဲအခြေခံအလို့သမားအခွင့်အရေးတွေအတွက်ဒီကနေ့ဆက်ပြီးဆန္ဒပြတောင်းဆိုနေကြတယ်လို့သိရပါတယ်ခင်ဗျာအပတ်စဉ်ထုတ် The Voice Weekly Channel ကိုတပ်ထူရင်းဝန်ကြီးဌာနကတရားစွဲဆိုထားတဲ့အမှုမှာတည်င်းရေးသားသူတည်င်းတောက်ရဲ့အမည်ကိုထုတ်ဖော်ပေးဖို့ရှောက်ထားချက်ကိုပယ်ချလိုက်ကြောင်းတကုံမြို့နယ်တရားရုံးကဒီကနေ့ဆုံးဖြတ်လိုက်ပါတယ်ကျွန်တော်ဘာရလို့ဘုရားဥစားကျင့်သုံးတဲ့အတိုင်းကိုကိုကျော်မင်းစရာဒီမှုမှာကျင့်သုံးတယ်။အကျင့်သုံးတဲ့အပေါ်မှာထုတ်ပေါ်မပြောခွင့်ပြီးတယ်တရားဟောကလည်းမလိုဘူးလို့ပြောလိုက်တဲ့အတွက်နော်ဒါကျွန်တော်တို့အနေနဲ့ပြောရင်ဥပဒေခွင့်မှာနော်မီဒီယာတွေဘက်ကကျွန်တော်အောင်ပွဲတစ်ပွဲရအောင်နော်ပြိုက်ပေးနိုင်လိုက်တာဒါကိုကျွန်တော်ကျင့်တတ်တယ် The Voice Weekly Channel ဟာပြန်ကြားရေးစိုက်ပျိုးရေးသမှုနဲ့တပ်ထူရင်းဝင်ကြီးဌာနတွေမှာ2009ခုနှစ်ကနေ2011ခုနှစ်အထိဗန္နာရေးအလွဲသုံးစားမှုတွေအကြောင်းရေးသားထားတဲ့စောင်းမတစ်ပုဒ်ကိုပြီးခဲ့တဲ့မတ်လအတွင်းကဖော်ပြခဲ့တယ်လို့ဆိုပါရယ်။ဂျာနယ်တာဝန်ခံတွေရဲ့အဆိုအရဒီစောင်းမဟာလွတ်တော်မှာတင်ပြထားတဲ့ကိန်းဂဏန်းတွေကိုကိုးကားပြီးဖော်ပြခဲ့တာပဲဖြစ်တယ်လို့ဆိုပါရယ်။ဒီကိစ္စနဲ့ပတ်သက်ပြီး The Voice Weekly Channel ကိုအသက်ရေးဖြတ်မှုပုံမှန်900နဲ့တပ်ထူရင်းဝင်ကြီးဌာနကတရားစွဲဆိုခဲ့တာပါ။တရင်ရေးသားတဲ့သူအမည်ထုတ်ဖော်ထုတ်ပေးရေးရှောက်ထားချက်ကိုတရားရုံးကဒီကနေ့ပယ်ချလိုက်တဲ့အတွက်တရင်တောက်ကိုကာကွယ်ပေးနိုင်ခဲ့ပေမဲ့ပင်မဆွဲဆိုချက်ဖြစ်တဲ့အသက်ရေးဖြတ်မှုအတွက်လာမယ့်ဇွန်လ6ရက်နေ့မှာနှစ်ဖက်ရှိနေတွေတရားရုံးမှာရှောက်လဲကြမယ်လို့သိရပါတယ်ရှင်။ပြည်သူတွေကရွေးချယ်လိုက်တဲ့ပြည်သူကိုယ်စားလှယ်တူအနေနဲ့မိမိတို့ရဲ့အရေးချင်းတွေလေးလာမှုစွမ်းအားတွေကိုမြင့်တင်ကြဖို့လိုအပ်ကြောင်းဒေါအောင်ဆန်းစုကြည်ကတိုက်တွန်းပြောကြားလိုက်ပါတယ်။ကြားပြရွေးကောက်ပွဲနိုင်ရ NLD လွတ်တော်ကိုယ်စားလှယ်တွေနဲ့ပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်တို့ဒီကနေ့မနက်ပိုင်းကတွေ့ဆုံချိန်မှာအဲ့ဒီလိုတိုက်တွန်းပြောဆိုလိုက်တာပါလွတ်တော်ကိုယ်စားလှယ်တွေအနေနဲ့လေးလာမှုစွမ်းအားကိုမြင့်တင်ကြဖို့အထူးသဖြင့်အင်္ဂလိပ်စာပေနဲ့ဘာသာစကားအရေးသွေးတိုးတက်ရေးဆောင်ရွက်ကြဖို့ဒေါအောင်ဆန်းစုကြည်ကမှာကြားတယ်လို့ NLD လွတ်တော်ကိုယ်စားလှယ်ဦးအောင်ကျိုင်ကပြောပါတယ်ပြီးခဲ့တဲ့ AB လ1ရက်နေ့ကြားပြရွေးကောက်ပွဲမှာလွတ်တော်မဲဆန္ဒနဲ့43နေရာအတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်တွေအနိုင်ရခဲ့ပါတယ်ခင်ဗျာပြည်ထောင်စုချန်ခံရေးနဲ့ဖွံ့ဖြိုးရေးပါတီ USDP အထွေထွေတွင်ရေးမှုဦးသေးဦးဟာတရုတ်နိုင်ငံဘေကျင်းမြို့မှာရောက်ရှိနေပြီးတရုတ်ကွန်မြူနစ်ပါတီဒုတိယဥက္ကဋ္ဌကြည်ချင်းပင်နဲ့မနေ့ကတွေ့ဆုံဆွေးနွေးခဲ့ပါတယ်။အဲဒီလိုတွေ့ဆုံရမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတရုတ်ရဲ့ဆက်ဆံရေးဟာမဟာဗျူဟာကြကြစဉ်းစားတွက်ချက်ပြီးကင်တွယ်တာဖြစ်ကြောင်းနဲ့ချန်ခံဖွံ့ဖြိုးရေးပါတီနဲ့တရုတ်ကွန်မြူနစ်ပါတီအကြားဆက်ဆံရေးကောင်းမွန်အောင်တည်ဆောက်သွားမယ်လို့တရုတ်ကွန်မြူနစ်ပါတီအကြီးအကဲကြည်ချင်းပင်ကပြောကြားကြောင်းစင်ဟွာတင်းဌာနကဖော်ပြထားပါတယ်။ပြီးခဲ့တဲ့နှစ်အတွင်းသမရဦးသိန်းစိန်တရုတ်နိုင်ငံကိုလက်ပတ်ခဲ့စဉ်ကနိုင်ငံပူးပေါင်းဆောင်ရွက်ရေးအတွက်သဘောတူညီချက်တွေကိုတရုတ်နိုင်ငံအနေနဲ့အကောင့်ထဲပေါ်သွားမယ်လို့လည်းပြောပါတယ်။ဘယ်လိုသဘောတူညီချက်တွေလဲဆိုတာကိုတော့ဖော်ပြမထားပါဘူး။တန်ခိုင်ဖွံ့ဖြိုးရေးပါတီအတွင်းမှဦးသေးဦးကလည်းမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်တရုတ်နိုင်ငံရဲ့ပံ့ပိုးကူညီမှုတွေနဲ့ပတ်သက်ပြီးအထူးကျေးဇူးတင်ရှိကြောင်းပြန်လည်ပြောဆိုခဲ့တယ်လို့သိရပါတယ်ရှင်။ဒီညအတွက်တည်င်းကဏ္ဍကိုဒီညနဲ့ရန်သားခွင့်ပြုပါ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်မကြာခင်မိနစ်ပိုင်းအတွင်းမှာပဲတည်င်းဆောင်မတွေကိုဆက်လက်တင်ဆက်ပါပါရှင် RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်ဝေဖန်ကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါပါတယ်ခင်ဗျာThank you.
RFA ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါ။အခုဆက်လက်ပြီးသတင်းဆောင်မတွေကိုထုတ်လွှင့်ဖို့ဖြစ်ပါတယ်။ကိုဝိနိုင်ရဲ့ပထမဆုံးသတင်းဆောင်မကိုပေးဆက်ပေးပါရှင်။ကောင်းပါပြီခင်ဗျာ။မြန်မာနိုင်ငံမှာလက်တလောဖြစ်ပေါ်နေတဲ့24နာရီမီးရရှိရေးဆန္ဒပြတောင်းဆိုမှုတွေဟာတိုင်းပြည်ကိုအုပ်ချုပ်တဲ့စနစ်မမှန်ကန်လို့ဖြစ်ကြောင်း NLD မျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ကပြောလိုက်ပါတယ်။အပြည့်စုံကိုကျွန်တော်တို့ဖွဲ့သားကိုကြည်ကတင်ပြပေးပါပါခင်ဗျာ။ရန်ကုန်၎င်းမြို့တိအရှိပိုင်းမြို့နယ် NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးကန်းဖွံ့ဖွဲ့အခမ်းအနားကိုမနေ့ညနေပိုင်းကကျင်းပခဲ့ပါတယ်ဒီအခမ်းအနားကို၎င်းမြို့တိအရှိပိုင်းမြို့နယ်ကလူမှုပရိသတ်ရာပေါင်းများစွာကပေါင်းဆန်းစုကြည်ကိုတောင်းတဖြတ်ဖြတ်ကျူးကျူးခဲ့ကြပါတယ်မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့တရားစင်မီရရှိရေးဆန္ဒပြတောင်းဆိုမှုတွေဟာတိုင်းပြည်ကိုအုပ်ချုပ်တဲ့စနစ်မမှန်လို့သာဖြစ်ပေါ်နေတဲ့အကြောင်းအဲ့ဒီဖွံ့ဖွဲ့အခမ်းအနားမှာဒေါအောင်ဆန်းစုကြည်ကလူထုကိုမိန့်ခွန်းပြောခဲ့ပါတယ်။မန္တလေးမြို့မှာပြုလုပ်ခဲ့တဲ့တရားစင်မီရရှိရေးဆန္ဒပြတောင်းဆိုပွဲတွေမှာတရားစင်မီအရင်ပေးပါဒီမိုကရေစီနောက်မှပေးပါဆိုတဲ့ဆိုင်းဘုတ်တချို့ကိုကန်ဆောင်ဆန္ဒပြခဲ့တဲ့အပေါ်မှာလည်းဒေါအောင်ဆန်းစုကြည်ကထောက်ပြပြန်ပန်ခဲ့ပါတယ်။တရားစင်မီမှာမှမရလို့ဆန္ဒပြနေတဲ့ကိစ္စတွေအကြောင်းပြရတယ်။မျိုးပေါ့နော်တမျိုးကတော့ဖျောင်းတိုင်လေးတွေထုံးပြီးတော့ဆန္ဒပြတယ်ဆိုတာကြားရတယ်အဲ့ဒါတော့ပြည်သူတွေအနေနဲ့မိမိတို့ရဲ့ဆန္ဒကိုဖော်ပြတာဒီလိုငြိမ်းချမ်းတဲ့ညီနဲ့ပြည့်စင်မီမရှိလို့ဘယ်လိုအခက်အခဲရှိတယ်ဆိုပြီးတော့ဖော်ပြတာကိုပြန်သဘောကျပါတယ်ဟိုမန္တလေးမှာပြည့်စင်မီမရတဲ့ကိစ္စနဲ့ပတ်သက်လို့ဆန္ဒပြတဲ့အခါမှာသူတို့တွေကနေပြီးတော့ဒီအမှုကြီးစာသားတွေကိုတိုင်ထားတယ်ပေါ့နော်အဲ့ဒီစာသားတွေတိုင်ထားတာလာကျွေးကြော်တာလားသိတော့မရှိဘူးအဲ့ဒီကသတင်းကပြောတာအရင်ပေးပါတဲ့ဒီမိုကရေစီပေါ်နောက်မှပေးပါလို့ပြောတယ်။အဲ့ဒါတော့ကျမကသိပြီးတော့စိတ်ထဲမှာဘဝမကြဘူး။ဒီကိစ္စကိုကျမအားလုံးကိုတည်တည်ဆောက်ချာစဉ်းစားနေတယ်။ကျမရဲ့နိုင်ငံမှာတရားစင်မြေမှမှမရတော့ဘာကြောင့်လဲဆိုတဲ့အကြောင်းရင်းကိုစဉ်းစားနေတယ်။နော်။ဘယ်လိုလဲဒီကျမရဲ့နိုင်ငံမှာဘာပြဿနာပဲဖြစ်ဖြစ်ဘယ်လိုအခြေအနေပဲဖြစ်ဖြစ်ပြည်သူတွေဟာဒီလိုအခြေအနေဘာဖြစ်လို့ဖြစ်နေလဲဆိုတာကိုလေးလေးနက်နက်စဉ်းစားအဖြစ်အဲ့ဒီဟာအကြောင်းရင်းကိုသိမှဒီဟာကိုဘယ်လိုပြုတ်ပြင်နိုင်မလဲဆိုတာသာလို့သိနိုင်မှာပါဒီတော့ဒီနိုင်ငံမှာလျှက်စစ်မီမှမှမရတာဟာဒီနိုင်ငံမှာစွန့်အင်နေနေလို့လားအဲ့ဒါလည်းမဟုတ်ဘူးဒီမှာတော့သဘာဝစွန့်အင်နေအများကြီးရှိတယ်ဒီမှာတော့နိုင်ငံမှာတရားနာလာကပစ္စည်းတွေလည်းပေါ်တယ်ဒီမှာတော့ငယ်ငယ်တုန်းကဆိုနေစဉ်လျှက်စစ်မီမှမှရတယ်အခုလူအုံးကြီးကတိုးတာနဲ့အမှောက်အမြတ်စစ်မီးကလိုက်ပြီးတော့မတိုးလာဘူး။ဒါနဲ့ကျမတို့နိုင်ငံကမဆင်းရဲဘူးပြည်သူတွေသာဆင်းရဲနေတော့အဲ့ဒီတော့အခုကျမပြောချင်တာကျမတို့နိုင်ငံမှာစစ်မီးမှန်မှန်မရတာဟာဘာကြောင့်လဲဆိုတော့စနစ်ကမမှန်လို့ပဲလို့ကျမပြောချင်တယ်ရဖို့ပဲဖြစ်ဖြစ်ရေးရဖို့ပဲဖြစ်ဖြစ်အင်မတန်မှအရေးကြီးတဲ့အလုပ်ရဖို့ပဲဖြစ်ဖြစ်တကယ်ပြင်ဆင်ရမှာစနစ်ဖြစ်တယ်ဆိုတာတော့ကျမရဲ့ယုံကြည်ချက်ဖြစ်ပါတယ်။ဒါကြောင့်ကျမဟိုနိုင်ငံရေးလုပ်တယ်ဆိုတာတချို့ကတော့အများကြိုက်လိုက်ပြောတာပေါ့နော်။အခုကျမကဒီလိုပြောလို့မန္တလေးကနေပြီးတော့တတိရှိရှိနဲ့ပြည်စင်မီရရှိရေးအတွက်ဆန္ဒပြခဲ့တဲ့ပြည်သူတွေတချို့ကတော့မကျေမနပ်ဖြစ်ကောင်းဖြစ်ပါလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ကျမဒီလိုပြသမီအရင်ဒီမိုကရေစီနောက်ဆိုတာကိုသဘောမတူဘူးလို့ပြောတဲ့အခါကျတော့တချို့ကတော့ဒါကိုဂျင်းနာချင်မှဂျင်းနာမယ်။ဒါပေမဲ့ကျမရဲ့အမြင်မှာတော့ကျမတို့ဟာမမှန်ကန်ကန်ပြည်သူကိုကိုယ့်ရဲ့အမြင်ကိုတင်ပြဖို့တာဝန်ရှိတယ်လို့ကျမယုံကြည်ပါတယ်။ပြသမီမှမှမရတာစနစ်ကြောင့်ဖြစ်တယ်။ဒီစနစ်ကိုပြင်းမှဒီပြသမီကိစ္စကိုလည်းကျမတို့ကင်တွယ်နိုင်မှာ။ဒါကြောင့်မလို့ဒီမို
င်ရေးလုပ်နေတယ်ဆိုတော့ဘာအတွက်လုပ်နေတာလဲ။ကျမတို့နိုင်ငံရေးလုပ်နေတယ်ဆိုတာကျမတို့ရဲ့နိုင်ငံချမ်းသာဖို့အတွက်ကျမတို့ရဲ့ပြည်သူတွေလုံခြုံဖို့အတွက်ကျမတို့ရဲ့ပြည်သူတွေရဲ့ဘဝတွေတိုးတက်ဖို့အတွက်လုပ်နေတာပါ။နိုင်ငံရေးအရာစနစ်ကိုမပြင်းမဲနဲ့ဒီကိစ္စတွေမဖြစ်အောင်မဖြစ်မြောက်နိုင်ပါဘူး။ဒါကြောင့်ကျမဒီလိုဒီမိုကရေစီဆိုတာစောင့်လို့ရတယ်အခုလက်လက်ငင်းချက်ချင်းနိုင်ငံဟိုဟာပေးပါဒီဟာပေးပါဆိုတဲ့အမြင်တွေကိုကျမအမြင်များမှသတိနဲ့ချင်းကစေချင်ပါတယ်။မနေ့ကညဦးပိုင်းမှာရန်ကုန်မြို့လေကောင်မှာလျှက်စစ်မီပုံမှန်ရရှိရေးတောင်းဆိုဆန္ဒပြပွဲတရက်ဖြစ်ပွားခဲ့ပါတယ်။အသေးစိတ်ကိုကျမတို့ဖွဲ့သားကိုခင်မောင်စုမေယံဆက်ပြီးတင်ပြပေးပါလိမ့်မယ်ရှင်။မန္တလေးမုံရွာစတဲ့မြို့ကြီးတွေကလျှက်စစ်မီပုံမှန်ရရှိရေးဖျောင်းနိုင်ထွန်းကြီးလမ်းလျှောက်ဆန္ဒပြပွဲတွေလိုမျိုးရန်ကုန်မြို့မှာလည်းပြုလုပ်ကြမယ်လို့သတင်းတွေထွက်ပေါ်ခဲ့တဲ့အတွက်ရန်ကုန်မြို့ကလူစီကားရနေရာတွေမှာမနေ့နေ့ကင်းပိုင်းကလေးကလုံးကျုံရေးတွေချထားခဲ့ပါတယ်။ဒါပေမဲ့လည်းညာဘက်ရောက်တဲ့အခါရန်ကုန်မြို့မှာလည်းဖျောင်းနိုင်ထွန်းကြီးဆန္ဒပြပွဲတွေဖြစ်ပွားခဲ့ပါတယ်။ဒီကျွန်တော်တို့ရန်ကုန်မြို့ကြီးရဆိုရင်အဲကြမီးစနစ်နဲ့ကျွန်တော်တို့ပြည်သူတွေအေးခံချက်တွေနဲ့အားယူကြုံခဲ့နေရတာ။အဲဒီအတွက်ကျွန်တော်တို့တွေဟာပြည်သူတွေဆန္ဒတဲ့ရန်ကုန်မြို့ကြီးနဲ့အပေါင်းချနေတဲ့မြို့ကြီးများ24နိုင်ပြည်လင်းရရှိဖို့အတွက်သက်ဆိုင်ရာတာဝန်ရှိသူများသိရှိစေရန်အတွက်ရင်းငင်းချင်းချင်းနဲ့ပြောင်းနိုင်ထူပြီးတော့မိမိတို့ရဲ့ဆန္ဒများကိုထုတ်ထုတ်မှာဖြစ်ပါတယ်။အဲ့ဒီအတွက်ကျွန်တော်တို့နဲ့အတူတူကျွန်တော်တို့ရဲ့ရန်ကုန်မြို့တော်နဲ့အတူတူမြန်မာပြည်24နိုင်ပြည်လင်းဖို့အတွက်ရင်းချင်းစွာနဲ့တရားဥပဒေပေါင်းပြီးတော့ပြောင်းနိုင်ထူဆန္ဒပြုဖို့အိုက်ပါမဲ့လူများဖိတ်ခေါ်ပါတယ်။အဲ့ဒီအတွက်ကျွန်တော်တို့ရဲ့စည်းကမ်းရှိစွာနဲ့မိမိမျိုးတို့ပြောင်းနိုင်ရာရရှိစီကားဖို့ပြုလုပ်ရမယ်။ဆန္ဒပြသမားတွေဟာရန်ကုန်မြို့လေစုလေဖျားအနီးတစ်ဝိုက်မှာစုယုံခဲ့ကြပြီးနောက်ထွန်းညှိထားတဲ့ဖျောင်းနိုင်တွေကင်ဆောင်ပြီးလမ်းလျှောက်ချီတက်ခဲ့ကြပါတယ်အရီလိုလမ်းလျှောက်ချီတက်ခဲ့ကြတဲ့ဆန္ဒပြသမားတွေကိုရဲတပ်ဖွဲ့ဝင်တွေကလာရောက်တားဆီးခဲ့ပြီးမဲ့စူးလေဖျားဘော်ကိုတွားရောက်ဆန္ဒပြခွင့်ပေးခဲ့ပါတယ်ဒီသူတွေအမောင်ထဲမှာထိုင်နေတာဒီပြည်တော်ကပုံပုံတွေလည်းမသိပါဘူးအဲ့တော့ကျွန်တော်တို့ပြည်သူတွေကအမောင်ထဲမှာနေနေရတဲ့ဘဝကိုအလင်းရောင်တွေပေးပါလို့ကျွန်တော်ကတောင်းဆိုတာပါကျွန်တော်ဆန္ဒပြတာမဟုတ်ပါဘူးမှန်ပါတယ်မှန်ပါတယ်ဒီသူတွေရဲ့ဒုက္ခတရားကိုဖျောင်းနိုင်ထုံးပြီးတော့တဘာကိုတည့်အောင်ကျွန်တော်တို့ပြတာပါမလုံးနဲ့ဆန္ဒပေါ်ထုတ်တာပါဒီဥပဒေဆိုတာဆန္ဒပြမှသာတင်ရတာပါကျွန်တော်တို့ဆန္ဒပြတာမဟုတ်ပါဘူးဒီသူတွေအမောင်ထဲမှာနေနေပါတယ်အခန်းရှိပုံမှန်354မှာဒီသူလူတို့ဒီလွတ်လပ်စွာပေါ်ထုတ်ခွင့်လွတ်လပ်စွာပြောဆိုခွင့်လွတ်လပ်စွာရေးသားခွင့်အခြေခံဥပဒေ2008မှာပေါ်ပြထားတဲ့အတွက်အခြေခံဥပဒေရကျင်တည်သူတွေကကျင့်သုံးနေခြင်းဖြစ်တယ်ကျွန်တော်တို့ကဆန္ဒပြတာမဟုတ်ပါဘူးဆန္ဒအခုတို့သွားကျင်တဲ့နေရာကိုပြောကျွန်တော်ကျွန်တော်ကိုယ်တိုင်ဥစည်းဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အားကျင်းတာပါလေတည်သူဝန်ထမ်းတွေအတွက်လည်းအမောင်နဲ့ဘဝနဲ့ကျေးဇူးပါဘုရားကျေးဇူးပါဘယ်ဘယ်ရပါသွားကြမယ်အားလုံးပဲဆန်းစီရပါမတို့ကြပါနဲ့ပြေးပြေးချင်းလျှောက်ရကို
ဟုတ်ကဲ့အဲ့ဒီနောက်ပြောင်းနိုင်ထွန်းဆန္ဒပြပွဲကိုဥဆောင်သူတွေကသူတို့အတီးသီးရဲ့သဘောထားကိုပြောကြားခဲ့ပြီးနောက်ငြိမ်းချမ်းစွာလူစုခွဲခဲ့ကြပါတယ်ခင်ဗျာကျွန်တော်သက်တမ်းအတွင်းမှာအကြောင်းအကျောင်းကြောင့်ကျွန်တော်ကြားမှုခဲ့တဲ့စကားလုံးရှိပါတယ်အဲ့ဒါကရေမှုပေါက်တာမလို့ခြင်းရေပါတာပဲလို့ခြင်းတဲ့ဆိုတဲ့စကားအခုနိုင်ငံတော်ရဲ့အာဏာဟာပြည်သူတို့ထံမှာဆင်းတယ်လို့ပြောတဲ့အချိန်မှာကျွန်တော်ပြောခြင်းတဲ့စကားတွေရှိပါတယ်တာဝါတိုင်းကျိုးသွားတယ်ဘယ်သူမိုင်းခွဲတယ်ဆိုတဲ့အကြောင်းအရာတွေကိုဖြစ်နိုင်ရင်ပြည်သူပြည်သားတွေကိုမေးမသိပါနဲ့ကျွန်တော်တို့သိကျင်တာတစ်ခုတည်းရှိပါတယ်ကျွန်တော်တို့ပြောကျင်တာတစ်ခုတည်းရှိပါတယ်ကျွန်တော်တို့ရဲ့လူအချက်ကိုဖြည့်ပြီးပေးပါ24နာရီရက်စက်တာရရှိဖို့အတွက်ရေဘူးပေါက်တာမလိုခြင်းဘူးရေပါတာလိုခြင်းတယ်လို့ကျွန်တော်တို့တစ်သက်လုံးအပြောခံခဲ့ရတဲ့အခါကိုကျွန်တော်တို့ပြန်ပြောကြည့်ခြင်းပါတယ်မြန်မာနိုင်ငံမှာမိခိုရာကင်းမဲ့နေတဲ့ကလေးငယ်တွေအတွက်စာသင်ကျောင်းနဲ့ပြုစုစောင့်ရှောက်ရေးစခန်းတွေလိုအပ်နေပါတယ်။အပြည့်စုံကို RFI သတင်းတော်ကိုထွန်းထွန်းကတင်ပြပေးပါလိမ့်မယ်ခင်ဗျာ။လမ်းမရောက်ကလေးငယ်တွေအတွက်ကျောင်းဖွင့်ရသည်မှာကျောင်းဒါမှမဟုတ်ထိန်းသိမ်းစခန်းတွေဖွင့်ပြီးပညာသင်ကြားနိုင်ရေးစီစဉ်ပေးဖို့လိုအပ်တယ်လို့လမ်းမရောက်ကလေးငယ်တွေကိုပညာဒါနသင်ကြားပေးနေတဲ့ VG သွေးကွန်ကြီးပေးရေးအဖွဲ့ကပြောဆိုပါတယ်။ VG သွေးကွန်ကြီးပေးရေးအဖွဲ့ဟာရန်ကုန်တိုင်းတောင်တုံးကုန်းမြို့နယ်19ရပ်ကွက်မှာလမ်းမရောက်ကလေးငယ်80ခန့်ကိုကျောင်းသင်ကန်းစာတွေဖြင့်ရင်ကျေးလိမ်မာနဲ့ဘာသာရေးဆိုင်ရာတွေကိုတင် जा ပေးနေပါတယ်။ကျောင်းကဖွင့်ဖို့ဖွင့်ပေးတယ်မှာလေ။ကလေးငယ်တွေအတွက်မဖြစ်မနေကျွန်တော်တို့ဒီကလေးငယ်တွေပေါ်ကိုစေတနာတရားတွေအားထက်တန်စွာဖြင့်ပြုစုဆောင်ရှောက်ပေးနိုင်တဲ့ဆရာဆရာမတွေအများကြီးလိုအပ်ပါတယ်။နောက်တပြီးတော့ကျွန်တော်တို့ကန့်ရောကျွန်တော်တို့ဒီကလေးငယ်တွေကန့်သွင်းတဲ့သဘောမျိုးပေါ့နော်။လွတ်ဆောင်ပေးရမှာလားဆိုတဲ့ဟာကလည်းဒီလိုပါပဲ။ဒီလိုမျိုးကန့်သွင်းမှလည်းဒီကလေးငယ်တွေရဲ့ဇယိုက်ဒီကလေးငယ်တွေပြောမှုဆိုပုံနေမှုတိုင်မှုတွေကပြန်ပြီးတော့ကျွန်တော်တို့တို့ရဲ့ဒီပြမစံတော့ဒီအမှုရာတွေအကျင့်တွေကိုပြန်မြောက်သွားမှာဖြစ်ပါတယ်။တက်မသွင်းမဲနဲ့ကျွန်တော်တို့ဒီမှာပဲတင်မဲ့ပြင်းအိမ်ပြန်မဲ့ဒီမှာပဲတင်မဲ့အိမ်ပြန်မဲ့ဆိုရင်တော့တို့ရဲ့ဒလေးအလေးစိတ်တွေကဟိုတိတိကျကျပြောင်းလဲမှာမဟုတ်ဘူးလို့တောင်တကုံမြို့နယ်တစ်ခုထဲမှာပဲလမ်းမော်ရောက်ကလေးငယ်တွေရာနဲ့ချီရှိနေပြီးတချို့ကလေးငယ်တွေဟာမိသားစုစားဝတ်နေရေးအတွက်လုံးလုံးနေရသူတွေဖြစ်ပါတယ်။ VG တနန်းကျောင်းမှာကျောင်းတက်ရတာပြောပေမဲ့မိသားစုစားဝတ်နေရေးအတွက်လုံးလုံးနေရတဲ့ပုံကိုနော်ဆိုရတယ်မနော်ဆိုရတယ်ခုနနိုင်မလားခုနနိုင်ရခုနနိုင်လာပြီးကြီးကျောင်းမှာလာတဲ့ပြီးကျောင်းကာကြီးခါဝေလို့ ABC ကြီးတို့တင်တယ်တင်ပြီးတော့ကျောင်းထွက်တဲ့ကာကြီးပထမတော့ရှာရတော့ရှာပြီးတော့ပြန်လာပြန်ဝိုင်းမေးလို့ကြွရတယ်သမီးအတော်ဖေးရရသမီးကိုကကျောင်းရသမီးမကဒီထောင်းမှာဆရာညီတို့အိမ်မှာနေရဲခဏနေရဲနေပြီးတော့အိမ်ကိုတင်လာတယ်သမီးကပလုံလိုက်ကောက်တယ်အဖွာတောင်မှာဝှစ်လျှော်တဲ့ဖိုးကထီးကျင်တယ်။ကျောင်းမှာစတင်တယ်မနက်9နာရီထားတယ်အဖွာနှိပ်ပြီးတယ်။ကျောင်းမှာနောက်တော့ဆလာတင်တယ်ပလုံကောက်တယ်။ကျောင်းကကြော်စရာကြီး။ BG ဖွဲ့အနေနဲ့ပညာသင်ကြားသက်ကလေးတွေလမ်းပေါ်ပြန်မြောက်ရေးအတွက်ကျောင်းရေးကျောင်းသားထားနိုင်ရန်စီစဉ်နေပြီးလက်ရှိကျောင်းဆောင်တိုးချဲ့ရေးအတွက်မြင်းနေရာလျှောက်ထားနေစေဖြစ်တယ်လို့သိရပါဗျ။အစိုးရကလည်းကျွန်တော်တို့ကိုမိမိနိုင်တဲ့ဘက်ကနေပြီးတော့ဟိုလုတ်ကင်ပေးနိုင်ခဲ့မယ်ဆိုရင်ဒီကလေးငယ်တွေကိုကျွန်တော်တို့ကျောင်းနေလိုအပ်ပါလေ။ဒါကျွန်တော်တို့မှာကျွန်တော်တို့မလုတ်နိုင်တဲ့ငွေရမ်းနဲ့လုတ်နိုင်တဲ့အခက်အခဲတခုပေါ့နော်။ကျွန်တော်တို့မြေခွက်တွေကျွန်တော်တို့ခဏငှားရိုင်းရတော့လကောင်းရောင်းချရတော့လကောင်းဒီလိုလူရှင်တွေပေါ်ပေါက်ခဲ့မယ်။ကျောင်းတွေကိုလည်းကျွန်တော်တို့တည်တည်ကြည်ကြာကျွန်တော်တို့ကျယ်ဝန်းနေမှာဆောက်လုပ်ပေးခဲ့မယ်ဆိုရင်ကျွန်တော်တို့လက်ရှိဖြစ်ပေါ်နေတဲ့နေရာချင်းမှုအခက်အခဲတော့ကျွန်တော်တို့ရဲ့ဒီကလေးငယ်တွေကိုပြုစုပြောင်းပေးတဲ့ခါမှာငွေကြီးအခက်အခဲတွေဒါတွေအားလုံးကအကျွန်တော်အဆင်ပြေသွားလိမ့်မယ်လို့ယူဆပါတယ်2006ခုနှစ်မှာစတင်တည်ထောင်လာတဲ့ BG သွေးကွန်ကြီးပေးအဖွဲ့အနေနဲ့ကလေးငယ်တွေကိုပညာသင်ကြားပေးနေတာအပြင်တခြားသူတွေအတွက်ကွန်ပျူတာအင်္ဂလိပ်စာဆက်ချုပ်နဲ့ဇပညတ်သင်တန်းတွေကိုလည်းအခမဲ့ဖွင့်လှစ်ပေးတာကြောင်းသိရှိရပါတယ်ခင်ဗျာခုဆက်လက်ပြီးရခိုင်တိုင်းရင်းသားဘာသာအစီအစဉ်ကိုထုတ်လင်းပေးမှာပါဘင်္ဂလားဒေ့ရှ်နိုင်ငံဖလောင်းချိတ်မြို့မှာကျင်းပခဲ့တဲ့အခုနှစ်တကြံပွဲတော်အတွင်းမရမာရိုးရာအကနဲ့ဖျော်ဖြေခဲ့တဲ့အကြောင်းမြန်မာဘာသာစာတန်းထိုးတင်ပြထားပါတယ်ရှင်
rakhain ba da ro tan a si sin ma bangladesh nai nge phalo shai mro ma chon ba kha ri lin nai thong kre pui do ma ro do ga marama yin chin mon a khwe ga marama ro ra ka ne ton so phi phor la kha ri a kran go ton bra pi la ba me ဒီပိုင်းဖလောက်ချိုင်းမြို့မှာဖိဖို့ခေါ်ရရတော်နေစိတ်မခင်စားရရခင်စားမှုကိုဥဆောင်လာသူတယောက်ဖိုက်တယ်မရမကြီးချင်းမှုအခွေးကောင်းဆောင်ဥစောတွင်ပြုကဂူပိုင်ပြောပါတယ်ဥပမာလေရွာတော်ကမရမကြီးကမှုခွေးပါကျွန်တော်လာပါတယ်ခေါ်ကမှာလာပါဆုံးသူတို့ဝင်တဲ့သူတို့ပြောတယ်ဒီမှာအပူငယ်လေးရပါတယ်လူငယ်ဖားတော့ကလည်းပြောပြောမှာလည်းငယ်ရပါတော့ကိုဝင်တဲ့သူပြောပါတယ် မင်္ဂလာဒစ်မှာတိုင်းရသားမျိုးနစ်စုတစ်ခုဖိုက်တယ်မရမလူမျိုးစုဗုဒ္ဓဘာသာလူမျိုးတစ်မျိုးဖိုက်ပြီးသူတို့ရိုးရာယဉ်ကျေးမှုအကတွေမြန်မာရခိုင်ယဉ်ကျေးမှုအကတည်နေလေကကောင်းတူညီပါတယ်မရမယဉ်ကျေးမှုဖွင့်ဖို့တွတ်တာလာအောင်ဇာပိုင်ကုစားလှုံ့ဆောင်လာတာတွေအပိုင်းကိုလေသူကအခုပိုင်ပြောပါတယ်ဟုတ်ပါတယ် ကျေရောမှာရေကေမကကောင်းကောင်းအဟောင်းပါဒုစရလေအခုလေးကျောင်းတွေအနေနဲ့ဒီကိတူအရေကေမပြအရောင်းရေကေမပြအမရာရေကေမပြပြောင်းပါတယ်ဒုစရလေကျေရောကိုဒီပိကေပါရောမြေမကျန်တဲ့ကေပါရောအကားတော့ကိုတောင်းရောင်းတောင်းပါတယ်အလားချိုခရာခိချိုခရာဟိုလာကမတူရအောင်ဖတ်ပါတယ်ကမတူရအောင်ကျေရောနိုင်ချေချေလောက်ပြန်ပါရအောင်ဒီပိကျန်တဲ့ရောကေရောကေမချောပါရေ ဆာလာဆောကဖလောက်ရှိုင်းတောင်းရဲ့နောက်ဆုံးနေ့ဖိုက်တေဧပြီလ16ရက်နေ့ကမရမအကဖိုက်ပါရီဒီအပဲအရဖီရခိုင်ဘာသာရုံးတဲ့အစီအစဉ်ကဒီလောက်ပါပဲခရစ်ရှုအားပေးခဲ့တဲ့မိဖပြည်သူအပေါင်းတို့ကိုကျေးဇူးအထူးတောင်းရှိပါတယ်ဒီညအတွက် RFA ရုံးမြင့်တညာအစီအစဉ်တွေနဲ့ဒီမှာရင်ပြည့်စုံပါပြီခင်ဗျာကျေးဇူးကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ရှိပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ပါစေရှင်